ကိုလည်းခင်ဗျားတို့မျိုးစုံခံနေရတယ်ဒါကြောင့်မို့လို့ခင်ဗျားတို့အမှန်တကယ်ရှမ်းတိုင်းရင်းသားတွေအတွက်ရှမ်းလူမျိုးတွေအတွက်ရှမ်းအခွင့်အရေးအတွက်ဆိုရင် SFPP RCSS နှစ်ဖွဲ့လုံးဟာလက်ရှိ NASA ကအစိုးရနဲ့ပူးပေါင်းသိမ့်နေ NASA ရအစိုးရနဲ့မပူးပေါင်းသိမ့်၍ခင်ဗျားတို့ကအခုလိုမျိုးကိုကန့်တပုံကခင်ဗျားတို့လာပြီးတော့ထိပ်ပုတ်ခေါင်းပုတ်လိုက်ခေါင်းပြတ်သွားလိုက်တက်သွားလိုက်ခင်ဗျားတို့နေခင်ဗျားတို့ဂိတ်စခန်းနေခင်ဗျားတို့ပိုင်နေနေတွေကိုလာကျူးကျော်လိုက်ပလောင်တပုံကခင်ဗျားတို့ကိုခေါင်းဖြတ်တက်လိုက်ခင်ဗျားတို့ကိုလာရောက်ကျူးကျော်လိုက်နဲ့ဘုံကြုံဘဝမှာနင်းပြဖြစ်ပါလိမ့်မယ်မိမိဒေတာမိမိလူမျိုးမိမိတိုင်းဒေတာအခွင့်အရေးကိုမှတ်တကယ်လိုလားတဲ့ဆိုရင် NASA ကအစိုးရနဲ့ခင်ဗျားတို့လက်တွဲဖို့လိုပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel မှာကြိုဆိုလိုက်ပါတယ်ခင်ဗျာလာပါကျွန်မမတူပါသေးပါရှင်ဒီနေ့နောက်25ခုနှစ်ကျွန်တော်18ရက်နေ့ဖြစ်ပါတယ်မိနစ်16ရက်နေ့ကျေးမုံတင်းဆောင်မှာဒီနေ့တပုံနဲ့ပတ်သက်လို့ကျွန်မပြန်လည်မျှဝေပေးကြပါတယ်အဲ့ဒါပါလဲဆိုတော့2025ခုနှစ်မိုးရသည့်တစ်ပင်ဆိုင်ပွဲတော်မှာလက်ရှိကျွန်တော်တို့နိုင်ငံအကြီးအကဲနိုင်ငံတော်ဝန်ကြီးချုပ်ကနေပြီးတော့မိန့်ခွန်းပြောသွားတယ်ပေါ့နော်အဲ့ဒီမှာပြီးခဲ့တဲ့2015တုန်းကဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံမှာနိုင်ငံဧရိယာရဲ့42.9နေရာခိုင်နှုန်းထိတက်တော်ဖုံးလွှမ်းမှုရှိတယ်တဲ့တက်တော်ဧရိယာရှိတယ်ပေါ့နော်အခု2025စစ်တပ်မှာကြတော့နိုင်ငံဧရိယာရဲ့42.15ရာခိုင်နှုန်းပဲရှိတယ်ဒါကြောင့်မလို့အနေငယ်ရောကြတော့တာတွေ့ရတယ်တဲ့ဒါပေမဲ့ NASA ကအစိုးရအိမ်ဆောင်အစိုးရတာဝန်ယူပြီးနောက်ပိုင်းမှာနော်တစ်ပင်နေစိုက်ပျိုးတဲ့အခုလက်ရှိဝဲရသေးတစ်ပင်စိုက်ပွဲတော်မျိုးပေါ့နော်တစ်ပင်နေစိုက်ပျိုးသလိုတက်တော်တွေကိုလည်းစနစ်တကျပြုပြင်ထိန်းသိမ်းတဲ့အတွက်ပြုပြင်ထိန်းသိမ်းပြီးတော့နော်အလေးထားကြက်မဲ့ဆောင်ရွက်တဲ့အတွက်နှစ်အလိုက်မှာတက်တော်ပြုံးနှီးမှုတိတိတာတာရော့နေကြဆင်းလာတာတွေ့ရပါတယ်ဆိုပြီးတော့ကျွန်တော်နိုင်ငံအကြီးအကဲကပြောသွားတယ်အဲ့ဒီ16ရက်နေ့မှာပဲနော် Global Forest Watch နိုင်ငံတကာမှာတက်တော်ပြုံးနှီးမှုတွေကိုလိလာစောင့်ကြည့်နေတဲ့အဖွဲ့ရဲ့အစီအခံစာကြတော့ဘာထွက်လာလဲလို့မေးလို့ရှိရင်ကျောင်းသားတို့မြန်မာနိုင်ငံမှာတဲ့2022ကနေ2025အခုလက်ရှိနှစ်ထိပေါ့နော်2022ဆိုလို့ရှိရင်ဒါနေဦးတော်လိုင်းရေးပါညာဆိုပြီးတို့လက်နက်ကင်ပုံကံမှုအားကောင်းလာတဲ့နှစ်ပေါ့နော်2021မှာဆိုရင်တို့အစဆိုတော့တိတ်ပြီးတော့အားမကောင်းသေးဘူး2022မှာဆိုရင်တော်တော်အားကောင်းလာပြီးတော့အနေထားပေါ့နော်အဲ့ဒီမှာ2022ကနေ2025ခုနှစ်အတွင်းမှာမြန်မာနိုင်ငံမှာတက်တော်ပြုံးတီးဧကပေါင်း2တန်းထိရှိတယ်ဖျားတက်တော်ဧက2000မဟုတ်ပါဘူး2သိန်းမကဘူးဧက2တန်းထိရှိတယ်တဲ့ပြီးခဲ့တဲ့2024တနှစ်ထဲမှာတင်မြန်မာနိုင်ငံမှာတက်တော်ပြုံးတီးမှုတက်တော်ဧကပေါင်း9သိန်းနဲ့1000ထိရှိတယ်ဒါတိတ်ကုန်များတဲ့ပမာဏရှိကျမတို့နိုင်ငံအကြီးကြီးကြတော့တက်တော်ပြုံးတီးမှုတွေကိုနှစ်လိုက်မှာNASAကဆိုတာတာဝန်ယူပြီးနောက်ပိုင်းမှာတက်တော်တွေတစ်ပင်နေဆိုင်ပြိုးသလိုတက်တော်တွေကိုစနစ်တကျပြုပြင်ထိန်းသိမ်းနေတဲ့အတွက်တက်တော်ပြုံးတီးမှုရောနေလာတယ်ပြောတယ်ဒါပေမဲ့နိုင်ငံတကာလေးလာစောင့်ကြည့်နေတဲ့ဒီ Global Forest Watch ကြတော့2024တနှစ်ထဲမှာတက်တော်ဧကပေါင်း9သိန်း1000တောင်ပြုံးတီးသွားတယ်ဆိုတော့ဒါတော်တော်ကြီးကိုများတဲ့ပမာဏဖြစ်နေတယ်ဒီပမာဏသုံးသပ်မယ်ဆိုရင်အချိန်လေးနဲ့တွေ့ရတယ်ဥပမာအဖြစ် NASAကဆိုရအပီဝါထိန်းချုပ်နိုင်တဲ့ဥပဒေစိုးမိုးတဲ့နေရာတွေဥပမာတိကျအားမဲ့ပြောမယ်ဆိုလို့ရှိရင်ကျမတို့တိုက်ကြီးတာယာလေးကျိုးဝိုင်းလိုမျိုးပေါ့နော်တိုက်ကြီးဆိုရန်ကုန်တိုင်းတာယာလေးဆိုကျမတို့ပဲခူးတိုင်းပဲခူးလိုရန်ကုန်လိုမျိုးကို NASA ကအစိုးရအာဏာစက်အပြည့်အဝထိန်းချုပ်နိုင်တဲ့နေရာတွေမှာတက်တော်ပြုံးတီးမှုတွေရောနေလာပြီးမဲ့ဒီလိုမိခံတိုင်းသားခွင့်ရအတွက်လက်နက်ကင်ပုံကန်နေပါတယ်ဆိုရယ်တိုင်းရင်းသားနယ်မြေတွေလက်နက်ကင်ပုံကန်မှုနယ်မြေတွေအခုလက်ရှိမျိုးတော်လန်ရေးပါဆိုပြီးတော့ပုံကန်ထားကြွနေတဲ့စကိုင်းမကွေးလိုမျိုးစူပူအုံကြွနေတဲ့နယ်မြေတွေမှာဆိုရင်တက်တော်ပြုံးတီးမှုဟာတစ်နှစ်ထဲမှာကိုဧက9သိန်းကျော်ရှိတယ်ဆိုတာတွေ့ရတယ်ရှမ်းမြောက်မှာဆိုလို့ရှိရင်လည်း EAO အမိခံတိုင်းရင်းသားလက်နက်ကင်အဖွဲ့အမိခံပြီးတော့နိုင်ငံတော်တရားစားတွေထပ်ယူရောင်းချနေတဲ့အဖွဲ့တွေကနေပြီးတော့နော်ရှမ်းမြောက်မှာဆိုလို့ရှိရင်တက်ကားကြီးကားငယ်နဲ့တရုတ်ကိုမှောင်ခိုတင်းတင်းရောင်းချနေကြတယ်နော်စကိုင်းလိုမကွေးလိုမှာဆိုလို့ရှိရင်လည်းပဲ PDF မိခံတော်လိုင်းရေးမိခံချမ်းဖတ်သမားတွေကလက်နက်ကင်ပြီးနိုင်ငံတော်ရဲ့တက်တော်တွေကိုရောင်းချနေတဲ့အတွက်လက်ရှိမှာနိုင်ငံဧရိယာရဲ့တက်တော်ပြုံးတီးမှုဟာနော်ဒီ Global Forest Watch ထုတ်ပြန်ချက်မှာဆိုလို့ရှိရင်2022ကနေ2025ဒီ3နှစ်တာကာလအတွင်းမှာဧကပေါင်း2တန်းဆိုတာတိတ်ကိုများတဲ့ပမာဏတိတ်ကိုကြောက်ဖို့ကောင်းတဲ့ပမာဏဒီကရတဲ့ဝင်ငွေတွေဘယ်လိုစီးဆင်းသွားတယ်ဥပမာအဖြစ်မြေလက်အပံလိုပြီးဖက်မီဒီယာကိုတိုင်ကရေးတယ်မဟာမြိုင်တော်တွေကတက်တော်တွေမှာရှိတဲ့နှစ်ချိုတစ်ပင်တွေကိုပသုံးလုံးနေရောင်းချနေလို့မဟာမြိုင်တော်ကြီးထဲမှာနှစ်ချိုတစ်ပင်တွေပြုံးတိတလောက်ရှိနေပြီဆိုပြီးတော့နော်မြေလက်အပံလိုပြီးဖက်မီဒီယာကိုတိုင်ကဝန်ခံရေးသားထားတာရှိတယ်လို့နော်သူတဖြင့်ဒီအလောင်းတော်ကသဖပေါ့မျိုးသားပြင်းမဲ့ဦးရှင်မှာရှိတဲ့တက်တော်တွေဆိုလို့ရှိရင်လည်းပသုံးလုံးတွေ MUG MOD လက်အောက်ကလူတွေကထုတ်ယူရောင်းချနေတယ်ဆိုတာကိုဘုံနဲ့ကားတို့ PDF ဖွဲ့ကိုယ်တိုင်ကတက်တေထောက်ထားနေနဲ့ထုတ်ပြချပြထားတာရှိတယ်ဒါဆိုရင်အဲ့ဒီမှာဧကပေါင်း2တန်းတက်တော်ဧက2တန်းရောင်းချတဲ့ဝင်ငွေတွေကကျမတို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်သုံးချနေသလား
ကျမတို့တိုင်းပြည်မှာရှိတဲ့တိုင်းရင်းသားဆိုလို့ရှိရင်လည်းတိုင်းရင်းသားကလေးငယ်တွေရဲ့ပညာရေးအတွက်ကျန်းမာရေးအတွက်လမ်းပန်းဆက်သွယ်ရေးအတွက်စီးပွားရေးအတွက်ကျမတို့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးမှာအသုံးချနေသလားတို့မို့နိုင်ငံတော်ပျက်စီးဖို့အတွက်နိုင်ငံတော်ကိုအလုံးစုံပြတ်သုံးရေးအတွက်အသုံးချနေသလားဆိုတာခင်ဗျားတို့စဉ်းစားဆင့်ချိန်နိုင်ဖို့အတွက်ကျမကသုံးသပ်တင်ပြရချက်ဖြစ်ပါတယ်နောက်တဲ့သတင်းတစ်ခုကတော့နော်ဒီပြည်ပဒုက္ခသည်အဖွဲ့ပေါ့နိုင်ငံတကာမှာဒုက္ခသည်ပေးခံယူထားတဲ့ CRPA ကနေပြီးတော့နိုင်ငံဝန်ထမ်းဥပဒေဆိုပြီးတော့ CDM မလုပ်တဲ့ non-CDM ကိုရေးယူဖို့သူတို့ပြောတယ်အစားတွေက CDM လုပ်တဲ့ဝန်ထမ်းတွေကိုနေမျိုးစုံရန်ရှာတယ်ပြဿနာရှာတယ်တက်ပြက်နေတဲ့ဂျားတွေကနေပြီးတော့အခုလိုမျိုးဥပဒေကြီးထုတ်ပြီးတော့ CDM လုပ်တဲ့ဝန်ထမ်းတွေကိုအပြစ်ပေးရေးယူမယ်တရားစွဲထောင်ချမယ်ဆိုတဲ့အတွက်ပို့ပြီးတော့မီးနောင်ရလေးပင်ဖြစ်သွားတယ်။ဒါကြောင့်မို့ CRPA ကငါနဲ့မတူငါရန်သူစနစ်ကိုကျင့်သုံးနေခြင်းဒီမိုကရေစီမဟုတ်ဘဲနဲ့နော်စစ်သွေးကြွဝါဒဖြစ်တယ်နော်ယာကုနဲ့ထမန်နဲ့အမိသာခွဲတာပြေးတာချင်းကတော့အတူတူပါပဲနော်ယာကုနဲ့ထမန်နဲ့အမိသာခွဲတာပြေးတာချင်းအတူတူပါပဲလက်ရှိမှာဆိုလို့ရှိရင်လည်း CRPA ကဒီမိုကရေစီအမိသာခံထားတာသူတို့ရဲ့လောက်ရလောက်ကွက်တွေကစစ်သွေးကြွဝါဒအစွန်းရောက်ဝါဒကွန်မြူနစ်ဝါဒဖြစ်နေတယ်ဆိုတာအရင်ပေါ်နေတယ်နော်လက်ရှိမှာဆိုလို့ရှိရင်လည်းပဲညောင်ဦးပေါ့နော်ပကံညောင်ဦးမှာဆိုလို့ရှိရင်ထထကျောင်းဆရာမကြီးလင်မြန်းနဲ့ကိုကျောင်းဝင်းသေးမရှိဝင်ပြီးတော့သူ့တာသမီးကြီးရှေ့မှာလာပြီးတက်ဖြတ်သွားတာတွေရှိတယ်သူတော့ကျောင်းဆရာဆရာမတွေစာသင်ရင်ဒလန်နိုင်ငံတော်ကိုပုံကန်တယ်ဆိုပြီးတက်တယ်ဆရာဝန်တွေသူနာပြုတွေလူနာတွေကိုဆေးကုတာကိုဒလန်ဆိုပြီးတက်ဖြတ်တယ်ဒီလိုလုပ်ရက်တွေကကဘာမှရုပ်ညံဆုံးနောက်တန်းကြတော့ဖြစ်တယ်ဒါကြောင့်မလို့လေအဲ့ဒီ CRPA ကဥပဒေကိုဘာကာတာနော်ဗမာနိုင်ငံဆိုတာကျောင်းသားများတမကဘာကာတာအဖွဲ့လို့လက်ရှိမှာနောက်21အခင်းချင်းမှာ CDM လုတ်သွားတဲ့တက္ကသိုလ်ဆရာများအဖွဲ့လို့နော်အရက်ဖက်ဖွဲ့စည်းတွေဘာအဖွဲ့ညာအဖွဲ့ဆိုတဲ့အဖွဲ့ပေါင်းမြောက်များစွာကCRPA ကဒီမိုကရေစီကိုဗန်းပြပြီးတော့စိတ်ကောင်းချိတ်ပြီးခွေးသားရောင်းပြီးအာဏာရှင်ဝါဒကျင့်သုံးနေတယ်ဆိုတာကိုဝေဖန်ထောက်ပြနေကြတယ်ဒီလက်ရှိနောက်ဆက်တွဲပြဿနာအကျိုးဆက်တွေကိုလည်း CRPA ကရေးယူရမယ်ဆိုပြီးတော့သူတို့တွေပြောဆိုထားကြတယ်တကယ်ပဲခဏလို့ပြောသလို NUG တို့ CRPA တို့ကပြည်သူတန်ကိုနားထောင်တဲ့ဒီမိုကရေစီစံချိန်စံညုံနေနဲ့ညီတယ်ဆိုရင်အခုလိုမျိုးဘာကတာအဖွဲ့တို့ဘာအဖွဲ့ညာအဖွဲ့ဘာညာအဖွဲ့တို့အကုန်လုံးကဝိုင်းဝန်းဝေဖန်ထောက်ပြတဲ့အတွက်တကယ်ပဲဒီမိုကရေစီစံချိန်စံညုံနေတဲ့ညီတဲ့ CRPA ဆိုရင် NUG ဆိုလို့ရှိရင်သူတို့ထုတ်ပြန်ထားတဲ့နော် non-CDM မလုပ်တဲ့ CDM လုပ်တဲ့ non-CDM ဝန်ထမ်းတွေကိုအပြစ်ပေးရေးယူမယ်ဆိုတဲ့ဥပဒေကိုဖျက်သိမ်းရမယ်မဖျက်သိမ်းဘူးဆိုရင်တော့မှယာယီအားဖြင့်စိုင်းငံ့ရမယ်ဥပဒေကိုလည်းမဖျက်သိမ်းဘူးယာယီအားဖြင့်လည်းမစိုင်းငံ့ဘဲနဲ့အခုလိုမျိုးထပ်ပြီးတော့CDM လုပ်တဲ့ဝန်ထမ်းတွေကိုတတ်ဖြတ်မယ်ဆိုရင်ခင်ဗျားတို့ NUG CRPA ကနော်ရှော့တော့လဲမိတ်စာတာတော့လဲဒိတ်ထီအဲ့ဒီဘွားကိုရှောက်ပါနေမယ်ကျမတို့စောင့်ကြည့်ပါမယ် NUG CRPA ကခင်ဗျားတို့ပြောသလိုဒီမိုကရေစီစံချိန်စံညုံနေနဲ့ညီရင်ဒီဥပဒေကိုဖျက်သိမ်းရမယ်တို့မို့ယာယီဆိုင်ငံ့ရမယ်အဲ့ဒီလိုမဟုတ်ဘူးဆိုရင်ရှော့တော့လဲမိတ်စာတာတော့လဲဒိတ်ထီပဲနောက်ထပ်ကြားသိရတဲ့သတင်းပုတ်ကရှမ်းမြောက်ကြောက်မဲမြို့နယ်မှာ SFPP ရှမ်းတပုံရဲ့တက်ဆက်ခန်းကိုပလောင်တပုံတည်ရနေနေကအင်အားအလုံးရင်းနဲ့ဝင်တိုက်တဲ့အတွက်ရှမ်းတပုံနဲ့ပလောင်တပုံအချင်းချင်းနယ်မြေလူပြီးတော့နှစ်ဖက်မှာအသေးပြောင်ကြရှုံများပြတယ်ဆိုတဲ့သတင်းတွေကြားသိရတယ်ပြီးခဲ့တဲ့15ရက်နေ့ညက SFPP တပုံစခန်းကိုပလောင်တပုံကနေချဲ့နေကြတာအမှန်လို့တတိထားကြည့်မယ်ဆိုရင်အဲ့ဒီရှမ်းမြောက်မှာနော်ရှမ်းလက်နက်ကနှစ်ဖွဲ့ဖြစ်တဲ့ SFPP နဲ့ RCS ရှမ်းလူမျိုးတိုးတက်ရေးအတွက်ရှမ်းပြည်နယ်အတွက်ရှမ်းလူမျိုးအခွင့်အရေးအတွက်ဆိုပြီးတော့လက်နက်ကင်ထားတဲ့နှစ်ဖွဲ့ကဝဲနေတဲ့အတွက်ကိုကန်တွေရဲ့နေချဲတာလည်းခံရတယ်ကိုကန်တွေအနိုင်ကျင့်တာလည်းခံရတယ်ကိုကန်ပလောင်ကိုကန်တပုံတွေတတ်ထားလည်းခံရတယ်ပလောင်တပုံတွေနေချဲတာလည်းခံရတယ်ပလောင်တပုံတွေ